အားလုံးမင်္ဂလာပါကျွန်တော်ဒီနေ့ရှင်းပြမိမယ့်သင်ခန်းစာလေးတွေကတော့ copy paste keyboard မှာ shortcut သုံးမယ်ဆိုလို့ရှိရင် copy က control c ပါ paste က control v ပါအဲဒီ copy paste ကြောင်းရယ် ps နဲ့ပင်2နဲ့ဖြတ်ပြီးတော့ paste ဆိုတဲ့အသုံးတဲ့ဒီလေးရယ်နံပါတ်3က paste keyboard မှာ print screen လေးကိုနေပြီးတော့ paste ဆိုတဲ့base to that 2 ले 3 ने हा ये crop 2 3 ने हा ये ऐ चले चल ကျွန်တော်ရှင်းပြပေးတော့မှာဖြစ်ပါတယ်ကျွန်တော်ပထမဆုံးရှင်းပြပေးမယ့်ဟာ copy page အကြောင်းလည်းဖြစ်ပါတယ်ဒီ copy page အကြောင်းကျွန်တော်ပထမဆုံးရှင်းပြပေးတော့မှာဖြစ်ပါတယ်ပထမဆုံးကျွန်တော် Microsoft Office PowerPoint ဒီ PowerPoint ထဲကိုကျွန်တော်ထည့်ရအောင်မှာဖြစ်ပါတယ်ကျွန်တော်ဒီ log on right click နေပြီးဒီ slide ပေါ်မှာ right click နေပြီးတော့ new slide ဆိုယူလိုက်မယ်ဆိုရှင် slide တခုရောက်ပါပြီအဲ့ဒီ slide ထဲမှာရှိတဲ့အားလေးကိုကျွန်တော် select မှတ်ပြီး keyboard မှာ delete key လေးနဲ့အခုလုံးဖြတ်ပြင်မှာဖြစ်ပါတယ်အဲ့ဒါပြီးတော့ဆိုရှင်အဲ့ဒီမလို့ဆိုရှင်ကျွန်တော်က new home menu tab ဆိုတဲ့အဲ့ဒီအောင်မှာရှိတဲ့ new slide မှာရှိတဲ့ဟာကိုကျွန်တော် plan page ဆိုတဲ့ဟာယူလို့ရပါတယ်အဲ့ဒါဆိုမဖြတ်ဆက်မလို့ဘယ်နဲ့အခုလုံးဖြတ်ဆက်မှာဖြစ်ပါတယ်ကျွန်တော်ပထမဆုံးဒီ Microsoft Office Excel မှာရှိတဲ့ဒီ Excel ကွက်လေးကိုကျွန်တော် copy ကူးပြမှာဖြစ်ပါတယ် select မှာပြီးတော့ right click နေပါပြီ copy နေပြီးတော့ကျွန်တော်အခု PowerPoint ပေါ်မှာဒီနေရာတော့ဒီမှာ right click နေပြီးတော့ paste ဆိုတဲ့ဟာဒါလေးကိုရေးလိုက်မှာဖြစ်ပါတယ်အဲ့ဒါဆိုရင်ကျွန်တော်ဒီ Excel လေးတစ်ခုကိုရပါပြီပါတယ်ဒီ Excel လေးကိုကျွန်တော်လိုတဲ့အမ်ရေးပြီးတဲ့အချိန်မှာဒီ Excel လေးကိုဒီမျိုးချင်းနေဒီရေးပြီးရချင်မှာဒါလေးတွေကိုကျွန်တော်ကဖောင်ကလာပြန်လို့ရတယ်ပြီးရင်ဘိုးတင်လို့ရတယ်ဖောင်ဆိုင်ကိုကျွန်တော်လိုတော့ကြည့်လို့ရပါတယ်ပြီးတော့ဆိုရရှင်ကျွန်တော်ဖောင်ဒီဇိုင်းလေးကိုကျွန်တော်တို့နေတဲ့ဒီဇိုင်းလေးတွေအဖြစ်ပြန်လို့ရနိုင်ပါသေးတယ်ကိုနေတဲ့ဒီဇိုင်းလေးတွေကိုယူပြီးတော့ပြန်လဲมาဖြစ်ပါတယ်ပြီးတော့ဆိုရရှင်တေဘယ်ဒီဇိုင်းဆိုတဲ့ဟာကိုကျွန်တော်တို့နေပြီးတော့အဲ့ဒီ table design တဲ့မှာကျွန်တော်တို့တွေကဘော border လေးတွေကိုထည့်မယ် border line မှာ all border လေးကိုထည့်လိုက်မှာဖြစ်ပါတယ်ဒါဆို border line အပြီးကျွန်တော်တို့ထည့်ထားတာကိုမြင်ရမှာဖြစ်ပါတယ်ပြီးတော့ဆိုရှင်ဒီကောင်လေးတွေကိုကျွန်တော် select မှတ်ပြီးတော့အဲ့ဒီမှာကျွန်တော်တို့တွေကဒီ home တဲ့အောက်မှာဒီကောင်လေးကိုကျွန်တော်တို့လိုလိုမျိုးအဲ setting လေးတွေကိုဖွဲ့ပြီးalignment လေးကိုချိန်ညီပြီးတော့ပြုလို့ရနိုင်ပါသေးတယ်အဲ့ဒီတော့ဆိုလို့ရှိရင်ကျွန်တော်ဒါ copy paste အကြောင်းပဲဖြစ်ပါတယ်ကျွန်တော်တော့တခါ copy paste Microsoft Office Excel ထဲမှာထည့်ပြပါမယ်ဒီကောင်လေး select မှာပြီးတော့ right click နေပါမယ်ဒီ copy ပါပြီး PowerPoint ပေါ်ကိုကျွန်တော်တို့ right click နေပြီးတော့ paste ဆိုတာဒါလေးကိုနေလဲมาဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီပုံလေးတစ်ပုံကိုပုံလေးနေဒီတောင်းကနေတော့ကျွန်တော်တို့ search လို့ရအောင်ဒီမှာဒီတောင်လေး4000တူလေးတနေရရှိပါအဲ့ဒီမှာလို့ဆိုလို့မျိုးကျွန်တော်ဒီကောင်လေးပုံလေးကိုဆက်ချင်လို့ရနိုင်ပါသေးတယ်ဒီတော့ဆိုရှင်ဒီပုံလေးကိုဆက်လက်မှတ်ပြီးတော့ကျွန်တော်ဘိုးတင်ချင်တာပါဒီတော့ဆော်လို့ဆက်ကိုကျွန်တော်ကြည့်ချင်တာပါဒီလိုမျိုးလို့ရနိုင်ပါသေးတယ်ဘိုးတင်ချင်ဘိုးတင်လို့ရပါသေးတယ်ခေါင်းလာလို့ချင်နေမိကျွန်တော်နေတဲ့ကောင်လေးကိုရွေးချယ်သူပြုလို့ရနိုင်ပါတယ်အဲ့တော့ပြီးတော့ဆိုရှင်ကျွန်တော်နောက်လည်းတစ်ခုဒီကောင်လေးကို copy ကူမှာ right click copy ပြန်ဆိုရှင်ကျွန်တော်ဒီ PowerPoint ပေါ်နေပြီးတော့ right click paste အဲကျွန်တော်ကလို့ဒီမျိုးဒီမျိုး copy paste လုပ်ပြီးတော့တွေ့ပြုလို့ရနိုင်ပါသေးတယ်ကျွန်တော်တော့နောက်တစ်ခုအဲ့လိုကိုကြည့် line လေးကိုကျွန်တော် select မှာ right click နေပါပြီ copy ကိုနေလိုက်ပါပြီဒီ PowerPoint ပုံမှာ right click နေပြီးတော့ paste ဆိုကျွန်တော်ရေးလိုက်ပါပြီဒါဆိုရှင်ကျွန်တော်လိုချင်တဲ့ design လေးတွေဒီ font လေးဘူးလေးတွေဘူကောကလာလေးတွေကိုကျွန်တော်ဒီမျိုး setting လို့ရနိုင်ပါသေးတယ်အဲ့ဒါလေးပြီးသွားပြီဆိုရှင်ကျွန်တော်အင်တာနက်ပေါ်မှာကျွန်တော်ဒီတဲ့တခုကိုကျွန်တော်ဆက်ယူပါမယ်
ကျွန်တော်တခုခုရေးလိုက်ပါမည်ဘိုင်း HYE host လို့ကျွန်တော်ရေးလိုက်မှာဖြစ်ပါတယ်အဒီမှာကျွန်တော်ဒီစာလေးလေးတွေကိုကျွန်တော် copy ကူးလိုက်ပြီးတော့ဒီထဲကစာလေးလေးကိုကျွန်တော် copy ကူးပြီးအသုံးပြုလို့ရနိုင်ပါသေးတယ်ဒီမှာစာလေးရဲ့ right click ဆက်လက်မှပြီးတော့ right click copyဒါဆိုရှင် PowerPoint နဲ့ right click paste ဆိုနေလိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့ရေးလိုက်တဲ့စာလေးလေးကိုဒီမှာမြင်ရမှာဖြစ်ပါတယ်ကျွန်တော် right click new slide ကိုတခုထားရေးလိုက်မှာဖြစ်ပါတယ် new slide တခုကိုနေပြီးတော့ဒီ slide ထဲမှာကျွန်တော်ဒီအခုကူလာတဲ့ data လေးတွေကိုဒီပုံမှာကျွန်တော်က control v control c control v နဲ့ကူလို့ရနိုင်ပါသေးတယ်အများကြီးဒီကလေးကိုကျွန်တော်တို့လည်း copy ကူပြီးတော့ဆက်ပြီးပါကျွန်တော်ပြန်ပြီးတော့ဒါနဲ့ပေါ်မှာ data လေးကိုကျွန်တော်တို့ကတော့ copy ကူးလိုက်မှာဖြစ်ပါတယ် right click copy ဒီပုံမှာ control c နှိပ်လိုက်ရပါတယ်ပြီးတော့ဆိုရှင်ဒီကျွန်တော်တို့ powerpoint ပေါ်မှာ select မှာ right click နှိပ်ပြီးတော့ paste ပေးလိုက်မယ်ဆိုရှင်ကျွန်တော်တို့ copy ကူးကူးလိုက်တဲ့ data လေးတွေကိုမြင်ရမှာဖြစ်ပါတယ်တကယ်လို့ကျွန်တော်တို့ဒီမျိုးရေးလို့မစားဘူးဆိုလို့ရှိရင်ဒါလေးကိုကျွန်တော်တို့ဆက်လက်မှပြီးတော့ဒီကနေ့ကိုကျွန်တော်တို့မလို့တဲ့ဒီဆောင်းလုံးလေးကိုကျွန်တော်တို့ဆက်လက်မှလိုက်မှာဖြစ်ပါတယ် right click နေပါမယ်ကန်ကုန်နေလိုက်ပါပြီပြီးတော့ဆိုရှင်ဒီအပေါ်က base slide form မှာ right click နေပြီးတော့ပြေးလို့လည်းမယ်ဆိုရှင်အပေါ်တစ်ပိုင်းကိုအာကမိမိလိုချင်တဲ့ဖြတ်တဲ့နေရာ slide စီကိုရွှေ့ပြီးတော့ထောက်လို့ရနိုင်ပါတယ်အခုကျွန်တော် copy paste ဆိုတဲ့အကြောင်းကိုကျွန်တော်ရှင်းပြပြတဲ့အချိန်မှာနောက်ထပ်ကျွန်တော်ရှင်းပြပေးမယ့်ဟာ snapping tool နဲ့တူပြတဲ့တူပြတဲ့ solution paste ဆိုတဲ့ tool လေးကိုထပ်ရကျွန်တော်တူပြမှာဖြစ်ပါတယ်အဲ့ဒါဆိုရင်ကျွန်တော် Microsoft Office Excel ကိုဖြည့်ပြီးတော့ကျွန်တော် screen ကိုတက်နေတယ်လို့ကျွန်တော်ချက်လိုက်မှဖြစ်ပါတယ်ကျွန်တော်ပြီးတော့ဆိုရင်ဒီမှာဒီစာပတ်တန်လေးပေါ်မှာ as in ipp ing snapping ဆိုရလိုက်တာနဲ့ဒီမှာပေါ်လာမှဖြစ်ပါတယ်အဒီ snapping tool လေးကိုနေပြီးတော့ဒီ snapping tool လေးပေါ်လာပါပြီအဒီမှာကျွန်တော်တို့ကမူတဲ့မှာ rectangle snapping rectangular snapping လေးကိုရေးရမှာဖြစ်ပါတယ်ဒီအဖြူရောင်ပုံနေတဲ့အချိန်မှာကျွန်တော်တို့လိုချင်တဲ့ area လေးတွေကိုဒီမျိုးဖြည့်ပြီးတော့ area set ကိုလိုတဲ့ area ကိုဖြည့်ဆည်းရမှာဖြစ်ပါတယ်ပြီးတော့ဆိုရှင်ကျွန်တော်တို့ powerpoint ပေါ်မှာ select မှတ်ပြီးတော့ကျွန်တော် powerpoint မှာ slide new slide plan slide တခုယူရဒီ slide ပေါ်မှာ right click နေပြီးတော့ paste ဆိုပေးလိုက်မှဆိုလို့ရှိရင်အခုကျွန်တော် snapping tool နဲ့ဖြတ်လိုက်တဲ့ပုံလေးကိုမြင်ရမှာဖြစ်ပါတယ်ဒီ snapping tool နဲ့ဖြတ်တဲ့ပုံလေးကိုကျွန်တော်တို့တွေကပြန်ပြင်လို့မရတော့ပါဘူးအဒီအပေါ်မှာရှိတဲ့တာဖိုလေးတွေကကျွန်တော်ပြင်လို့ပြန်ကိုမီပြင်ချင်တယ်လို့မျိုးပြန်ပြင်လို့ရနိုင်ပါသေးတယ်ဒီကြမှာကိုလိုချင်တဲ့ designအញ្ញကတော့ပြန်လည်လို့ရနိုင်ပါသေးတယ်ပြီးတော့ဆိုရှင်ကျွန်တော်ဒီတခုဒီလည်းဆိုနောက်ထပ် snapping tool နဲ့ဒီခုထားဖြောက်ပြင်ရဖြစ်ပါတယ်နောက်ထပ်တခုကကျွန်တော်ဒီကောင်လေးကို snapping tool နဲ့ပြန်ဖြောက်မှာဖြစ်ပါတယ်ကျွန်တော်တို့က new ဆိုတဲ့ဟာထားနေပြီးတော့ဒီကျွန်တော်တို့ဖြတ်ချတဲ့ area လေးကို snapping tool နဲ့ပြန်ဖြတ်ရမှာဖြစ်ပါတယ်
ကျွန်တော်တို့တကယ်လို့ဒီ sniper တူနဲ့ဖြတ်တာမကြောက်ဘူးဆိုလို့ရှိရင်ဂျိုးထမ်းလိုက်ရမှာဖြစ်ပါလေ။ဂလူချင်တဲ့ area လေးကိုတည်တည်ချာချာလေးကို Randagula area Randagula sniper area ထဲဝင်အောင်လေးထုတ်ခွဲလေးအင်းဒီယော area ထဲဝင်အောင်ဖြတ်ပြရမှာဖြစ်ပါတယ်။ပြီးသွားဆိုလို့ရှိရင်ဖြတ်ပြတဲ့အချိန်မှာ sniper 2စရာပေါက်ပေါ်လိုက်ပြတဲ့အချိန်မှာကျွန်တော်တို့တင်းချီတဲ့နေရာမှာ sniper နေရာနဲ့လောင်းမော right click နေပြီးတော့ base one နဲ့လည်းပဲဆိုလို့ရှိရင်ကျွန်တော်တို့ဖြတ်လိုက်တဲ့ sniper 2ဒီကိုရလိုက်မှဖြစ်ပါလေ။အဲဒါကိုကျွန်တော်ထပ်ပြပါဦးမည်။ဒါလေးကို sniper 2နဲ့ view ကိုနေပြီးတော့ကျွန်တော်ထပ်ပြပါမည်။ sniper 2နဲ့ဖြတ်တဲ့အချိန်မှာဆိုလို့ရှိရင်တက်နေသလိုမိမိရဲ့ပုံလေးကို screen အပြည့်ယူရမှဖြစ်ပါလေ။ဒီလိုဆိုရှင် sniper 2လေးနဲ့ area လေးကိုပြန်ပြီးတော့ထပ်ပြရမှာဖြစ်ပါတယ်ပြီးတော့ဆိုရှင် powerpoint ပေါ်မှာ right click နေပြီးတော့ paste ပေးလိုက်မယ်ဆိုရှင်ကျွန်တော်လည်း sniper screen ကိုချုပ်ချက်လုပ်လို့ရနိုင်ပါတယ်ပြီးဆိုရှင် new slide တကူကျွန်တော်ထပ်ယူပါမည် new slide ယူလိုက်ပါမည်ကျွန်တော် Microsoft Office Excel ကိုကျွန်တော်သွားပါမည်ဒီကောင်လေးကို sniper 2နဲ့ကျွန်တော်ထပ်ပြမှာဖြစ်ပါတယ်ဒီ new ကိုထပ်နေပါမည်ဒီနေ့ပြီးတော့ကျွန်တော်တို့လိုချင်တဲ့ area ကို sniper 2နဲ့ထပ်ထည့်အောင်มาဖြစ်ပါတယ်။ powerpoint ပေါ်နေပြီးတော့ right click paste အဲ့ဒါပြီးသွားပြီဆိုလို့ရှင်ကျွန်တော် slide new slide data new slide ကြည့်ရင်းလည်းရနိုင်ပါတယ်။ကျွန်တော်တို့တခုက sniper 2နဲ့ဖြည့်ပြီးတဲ့အချိန်မှာပြီးပါဆိုရှင် print screen လေးနဲ့ဖြတ်တဲ့ဟာလေးကိုကျွန်တော်ထပ်ပြီးတော့ပြောပြမှာဖြစ်ပါတယ်ဒီ print screen လေးနဲ့ဖြတ်တဲ့အစိပိုင်းလေးကြောင့်ကျွန်တော်ပြောပြမှာဖြစ်ပါတယ်ကျွန်တော် sniper 2နဲ့ blue data sniper 2နဲ့ဖြတ်ပါတယ်ကျွန်တော်တို့ကကျွန်တော် keyboard မှာရှိတဲ့ print screen လေးနဲ့နှိပ်ပြီးတော့ page ဆိုတဲ့ဟာ key တူလေးကိုတုံးပြီးတော့ကျွန်တော်ထပ်ပြီးတော့တုံးပြမှာဖြစ်ပါတယ်အဲ့ဒါဆိုရင်ကျွန်တော်တို့ကမိမိလိုချင်တဲ့ area ကိုဒီကျွန်တော်တို့ဖြတ်ချင်တဲ့ area လေးကို keyboard မှာ print screen လေးကိုနှိပ်ရမှာဖြစ်ပါတယ် keyboard မှာ print screen လေးကိုနှိပ်ပြီးတော့ကျွန်တော်ဒီနေရာမှာ right click နှိပ်ပြီးတော့ paste ပေးလိုက်မယ်ဆိုရင်ကျွန်တော်တို့ဖြတ်လိုက်တဲ့ဒီအဲ့ဒီကို print screen ရေးလိုက်မှာဖြစ်ပါတယ်။အဲ့ဒီတန်းမှာကျွန်တော်တို့ print screen ကိုနေပြီးတော့ဒီပေါ်မှာ page ကိုနေရမှာဖြစ်ပါတယ်။အဲ့ဒီနေချင်ဦးဆိုရှင် right click new slide ကိုထိုင်နေပါဖြစ်ပါတယ်။အနောက်တကူကျွန်တော်ဒီကောင်လေးကိုဒီကောင်လေးကိုကျွန်တော် print screen နဲ့နေရမှာဖြစ်ပါတယ်။ဒီ keyboard မှာရှိတဲ့ print screen လေးကိုနေပြီးတော့keyboard မှာရှိတဲ့ print screen ကိုနှိပ်ပြီးတော့ဒီ powerpoint ပေါ်မှာ right click နှိပ်ပြီးတော့ paste ကိုနှိပ်ရအောင်ဖြစ်ပါတယ်အဲ့ဒါဆိုရင်ကျွန်တော်တို့လိုချင်တဲ့ဒီအလေးလေးရအောင်ပြီးအဲ့ဒါကိုနောက်တစ်ခု print screen keyboard cross tool လေးကိုကျွန်တော်ရှင်းပြမယ်ဖြစ်ပါတယ်ဒီ cross tool လေးကကျွန်တော်ဒီ print screen လေးနဲ့ဖြတ်ထုတ်ဖြတ်ပြီးတော့လိုတဲ့နေရာလေးကိုဖြတ်ထုတ်ပြဖို့အတွက်ဒီကောင်လေးကိုမုံလေးနဲ့တစ်ချက်နှစ်ချက်ဆက်တိုင်းနှိပ်လိုက်မယ်ဆိုလို့ရှိရင် cross ဆိုတဲ့ two page format test တွေတစ်ခုပေါ်လာပြီးတော့ cross two လေးကိုနှိပ်ရမှာဖြစ်ပါတယ်အဲ့ဒီ cross two လေးရေးပြီးတော့ဒီအမဲဒုံလေးနားမှာမိမိမလို့တဲ့နေရာလေးကိုဒီလေးကိုဒီပြီးဆက်ပြီးတော့ခလုတ်ကိုနှိပ်ရမှာဖြစ်ပါတယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီလိုချင်တဲ့ area လေးကိုအခုလုံးဖြတ်ထုတ်လိုက်ပြီးဖြစ်ပါတယ်။နောက်တစ်ခုဒီကောင်လည်းကျွန်တော် cloud tool ကိုနှိပ်ပြီးတော့မိမိလိုတဲ့နေရာလေးကိုဖြတ်ထုတ်ရမှာဖြစ်ပါတယ
คลอดูเลยนะจังเรามีมูลได้เอเรียเลยโอ้คนผัดเท่าไรเปล่านะนอกจากคลอดูได้พี่รอเปลี่ยนผัดเท่ามาเปล่านะมูลได้เนี่ยเลยโอ้ปูนี่ได้เนี่ยเลยเดี๋ยวจังเราติดๆจะผิดก็ได้มูลได้เนี่ยเลยโอ้ผัดเท่าไรไปဖြစ်ပါละဒီ slide ကိုကျွန်တော်ထားလीမှာဖြစ်ပါတယ်ပြီးရင်ကျွန်တော်ကပေချပုံလေးတွေကို copy ကူပြီးတော့အသုံးပြမှာဖြစ်ပါတယ်ကျွန်တော်ဒီမီကွန်ပျူတာမှာသိမ်းထားတဲ့ပေချပုံလေးတွေကိုယူပြီးတော့ paste လို့ရမှာဖြစ်ပါတယ်ကျွန်တော်ဒီကျွန်တော်ထားမှာသိမ်းထားတဲ့ပေးချပုံလေးကိုယူရမှာဖြစ်ပါတယ်ကျွန်တော်ဒီထက်မှပုံလေးတွေကိုယူလိုက်မှာဖြစ်ပါတယ် right click နေပြီးတော့ကျွန်တော်လို copy ကိုကျွန်တော်ကူလိုက်ပါပြီကျွန်တော် power point ပေါ်ပြန်နေပြီးတော့ဒီ right click နေပြီးတော့ paste ဆိုတဲ့အနေနဲ့ match ဆိုရှင်ဒီမှာကျွန်တော်တို့က copy paste ကူလိုက်တဲ့ပုံလေးတစ်ပုံပုံလေးတွေကိုဒီထက် power point ပေါ်ရောက်သွားပြီဆိုလို့ရှိရင်ကျွန်တော်ချိုးရလဲမှာဖြစ်ပါတယ်အဲ့ဒီမျိုးပြီးသွားပြီဆိုလို့ရှိရင်ဒီပုံလေးတော့ချိုးပြရမှာဖြစ်ပါတယ်ဒီပုံလေးကိုပြီးသွားဆိုလို့ရှိရင်ဒီကောင်းလေးတွေကိုကျွန်တော်ကပြန်ဖြီးပြီးတော့ဆက်ထုတ်ရမှာဖြစ်ပါတယ်ဒီလိုဒီမှာအမီလေးတွေရှိပါတယ်လက်ချင်းလဲဆိုလို့ရှိရင်မိမိလိုသလိုမျိုးတဲ့လိုမျိုးလက်ထုတ်လို့ရနိုင်ပါသေးတယ်ဒါကရှင်းနဲ့ပြောင်းချင်းဆိုဆက်လက်မှ right click နေဒီပုံကိုဆက်လက်မှ right click နေပြီးတော့ green to front ကိုပေးလိုက်မယ်ဆိုရှင်အရှိပဲရလာမှာဖြစ်ပါတယ်ကျွန်တော်ရှင်းပြပေးတဲ့ cross to yeah go print screen layer snapping to the paste layer copy paste အကြောင်းကို auto layer လေးကိုကျွန်တော်ရှင်းပြပြီးဖြစ်ပါတယ်အခုကျွန်တော်ရှင်းပြပေးတဲ့ငင်းစားကိုအလုံးနားလည်မယ်လို့ထင်ပါတယ်အလုံးပဲကျေးဇူးတင်ပါတယ်